Okay, alamnya mingguan apa? Jono, nama yang sudi hana ma. Hulaisi yo jono karu ma sistem architect ma. Ero jono di ni pihaja jenai cawan ya ka di service oriented architecture 101 sura cawan ya apa pare. Ero jono screen ni share lagi pame. Jono pihaja jenai cawan ya ka. Service oriented architecture, bukan? Ero, jono kurang ini lesi ni thaya so ni jono a di microservice di, nampul service oriented architecture ni patut apa ini tiga law ni leh, bukan? Ero jono tujuh ni a di pihak macam apa? Ero pihak ni a di software oriented service oriented architecture, bukan? Ero aga surau ni a mihai be a parisi melaya so jono business surau si me. Business tamatnya orang ini mien, bukan? Nampak architecture tamatnya orang ini mien, nampak project manager dia orang ini mien, bukan? Ini pun developer dia orang ini mien, bukan? Mien ni mian isi dia pun, jono dia ni betul betul pure macam ni, sisi tu kuzalau, jono pure apa? Ini tu le, elu bukan? Pisa orang tapi jono pure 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 sekurang-kurangnya. Dia paling mana jono a, dia developer dia orang ini mien, bukan? Belum mien melaya sura, developer dia orang ini belum mien melaya sura paling apa? Jono dia tapi lo, sini tu macam apa? Ero jono alam pisau, pihup jauh lor, oh tiga sembilan pihau. Ero jono tanah ni mian pisau, pihup itu awam. Ero, jono pertama sahaja jono di service oriented architecture ni, nama microservice ni pertama pihau. Pertama waktu jono service segun zahre, tiga cawan yang bahaya so. Jono monolithic application ni, bukan? Cil ari ka, application ni cil ni pihal ari ka, ma pihal ari. Pertanari, bukan? Adi hari itu, pesen itu tu, sahbi lo jiwa ani sahbar. Jono kurang ni, terkena no, esanya di jenis karu ma jono melukinya jono monolithic application ni jono jira mihar, bukan? Tiba tu jauh dek hama dah, jono lo di line, kupai pin eh, jono lulu dek hama, jono lo di service tu ni dek architecture ni, lujam eh, microservice pun dah ni, tu aja mesra ani sahbi lo, jono wa adi ma, di hari itu cah lila pi de, lila pi lo tuar, bukan? Ero, pertama tu jono lo baca. Breakdown lo full luar lepo no. Pertama sahaja jin piat na aro bale so. Ajan apa yang le mian? Nauru amianan ajan amianan. Nauru amianan chain ni lah mon. Organisation requirement ni ya. Suruh dia biar ku sediment ku sahali jawab. Elo biar dia kaca beno le. Di organisation ni requirement ni chain lah. Jono lo piat tenu mian. Baca orang esro organisation ni suruh ada profit making lauda. Elo profit making lauda ni ama. Jono lo idea nauga ni lo. Caca muka live view luar luar le. Macam jenaruh idea piat canggih macam solusi, jenaruh dah solusi, luar dek sini tu kuki yau kuah, meluai kuah no. Elo, elo mew piang le ni dia hau, jenaruh lain lain tu kuah luar. Elo luar dek kama, di monolithic application ni apa sih lah, so kau bersih dek yang cii lah. Elo lain piang me surat kaca lo, akhir akhir ni cii lah, no. Taka, pertama orang tu dek akhir akhir wah, tu dia akhir akhir aja lo, jenaruh time tu macam kuah, jenaruh yang tu boh luar. Jono dah easy ani ni pihawa macam ni. Jono project assignment lawai deh, bono. Lawi o, okay. Ada solusi ni. Jono di project go. Pelau ni api. Jono lawi apa malay esro. Di jono dah. Pelau tu yang pilu jenar. Tapi tu yang pilu jenar lo. Jono pihawa bono. Elok lo tapi tu yang pilu jenar lo pihawa. Tapi jono pihawa jenar. Aik time. Pajang aik hari ale. Time tu macam kekale. Pajang short je lah esro ale. Dah le. Di business ni ye. Requirement di chain aja bono. Di ka pelar bono. Nampak macam cara cost reduction lakukan apa, no? Cost reduction lakukan apa? Di ni apa? Pasal ni lah, so monolithic application ni, kau base ya, cik lah. Nampak macam tiga, terus alu, wah, horizontal scaling lalu mian apa, no? Particle scaling lawar, lawar ni macam cara, ay, pasal ni kongjia ni, yang mian lah. Tu, terkini lawar ni kongjia ni, yang mian lah macam cara cost reduction pihak lakukan. Di ni apa? Pertama sahaja monolithic application ni, sahaja ni, cik ni, kau ni, macam senjata ni, monolithic application ni, si bida, ari ni dah ni bro. Pian bi pion le ni tadi ku ni ni menjadi bulu raba no, okay. Now tadi ku ajar apa sih lah leso. Independent implementation ni lakukan, loose coupling lakukan. So orang tadi biar dia awu deploying lode, jangan hari mesti saja ngono. Elok ni, kalau sih demi aku bija biro ma pian pian biro deploying lode ni ada pengguna membaca benda independent implementation sih cene. Now lo functionality data ni cene ya, jenaruk pesa bi cene. Baca alu function ni ada dua lah leso. Makani dapamen ale, customer ni patut application tu kui. Nauta dapamen tu kui ale, eri dua, customer ni patut application tu kui thayi le kajaroh.
ไอ้ customer handling เนี่ยปัดตะได้ function เนี่ยปัดตะได้หาเนี่ย duplicate ขึ้นมาแล้วปุ๊บไอ้ customer เนี่ยปัดตะได้ data เนี่ย duplicate ขึ้นมาได้คราวจ้ะတော့บา ขึ้นมาเลยဆိုတော့จ่าได้คราวจ้ะ tracking လုပ်တဲ့နေရာမှာလည်းအခက်အခဲဖြစ်တယ်နောက်ဆုံးကြတော့ data မှာလည်းအဲ့လိုပဲ bare function ကိုငါဖြတ်လိုက်လို့ရှင်ဘယ်အပိုင်းเนี่ยရက်တန့်သွားมาလဲဆိုတော့မသိတော့ဘူးအဲ့လိုမျိုးပုံစံမျိုးဖြစ်လာတဲ့ခါကျတော့ code base ကိုလည်းမပြင်ရတော့ဘူးနောက်တစ်ခါ data element လေးလုပ်ဖို့ကြတော့လည်းအခက်အခဲတွေအများကြီးရှိလာတယ်အဲ့ဒါကိုကျွန်တော်တို့ပြင်ချင်လာတယ်။ နောက်တစ်ခုကကျတော့ horizontal scaling လုပ်ချင်လာတာပေါ့နော် horizontal scaling လုပ်တယ်ဆိုတာကကျွန်တော်တို့ဒီ particle scaling လုပ်တာတဲ့အများကြီးဟိုတက်တာတယ်ပေါ့နော်ဒါပေမဲ့တခုတော့ရှိရပါဘော horizontal scaling လုပ်တိုင်းကောင်းသလားအဲ့လိုတော့လည်းမဟုတ်ဘူး horizontal scaling လုပ်တဲ့ခါမှာလည်း cost တွေများလာတာလည်းရှိနိုင်တယ်အဓိက affected ဒီ infrastructure နဲ့ scaling လုပ်နိုင်မှုလိုလာပါတယ်နောက်တစ်ခုက reusability ဖြစ်ချင်တာပေါ့နော်ဒီ service တစ်ခုအနေနဲ့သုံးတဲ့ခါမှာဒီ service ဒီနောက်တစ်နေရာကိုသုံးတဲ့ခါမှာလွယ်လွယ်ကူကူပြန်သုံးလို့ရအောင် implementation လေးနည်းနည်းပပလုပ်လိုက်တာနဲ့ interface မှာနည်းနည်း change လိုက်တာနဲ့ဥပမာဒီ Malaysia အတွက်လုပ်တဲ့ဟာကို Singapore အတွက်ပြောင်းချင်တယ် Singapore အတွက်လုပ်တဲ့ဟာကိုကျွန်တော် Thai အတွက်ပြောင်းချင်တယ် Thai အတွက်လုပ်တဲ့ဟာကိုမြန်မာနိုင်ငံအတွက်ပြောင်းချင်တယ်လွယ်လွယ်ကူကူပြောင်းလို့ရဖို့လိုတယ်အဲ service oriented architecture တွေကကြတော့ အဲ့လို reusability မှာ အများကြီးတွေ့ရတယ်ပေါ့နော် okay အဲ့တော့ကျွန်တော် အဲ့လို breakdown တွေလုပ်ချင်လာတယ်အဲ့တော့ ဒါကတော့ service ဆိုတာပါလေပေါ့နော် service ဆိုတာတစ်ခုဒါမှမဟုတ်တစ်ခုတည်းပို့တဲ့ ဟိုက capability ရှိရမယ်။ နောက်တစ်ခါသူ့မှာ interface ရှိရမယ်။ နောက်ပြီးတော့သူ့ရဲ့ constraint တွေရှိရမယ်။သူ့ရဲ့ policy တွေရှိရမယ်ပေါ့နော်။ ဒါကတော့ကျွန်တော် OE စက်ကနေကူးထားတဲ့ service ဆိုတာပါလဲဆိုတဲ့အကြောင်းပေါ့နော်။ နောက်တစ်ခုက architecture ဆိုတာပါလဲ။ architecture ကကြတော့ကျွန်တော်တို့ဒီ organization နဲ့ ID ကို align လုပ်ပေးတာပါ။ okay အဲ့တော့ကျွန်တော်အခုအဲ့ဒီတော့ service oriented architecture ကိုပြန်ပြီးတော့သွားမယ်ဆိုတော့ကျွန်တော်ဆက်စချင်းပေါ့နော်။ ပြောရရင် programming လေးစသီးကစ အဲ့လိုပေါ့နော်။ ကျွန်တော်အရန်အဲ့လိုပေါ့နော်ကိုပိုင် project ကလေးရေးကြည့်ချင်ကာစားကာလာလေးကိုကျွန်တော်တို့ပြန်သွားလိုက်အောင်ပေါ့နော် okay အဲ့တော့ဒါကတော့ monolithic application မှာဖြစ်နေတဲ့ပြဿနာတွေပေါ့နော်နံပါတ် 1က code base အရန်ကြီးလာတယ် နောက်တစ်ခါ type governing အရန်ဖြစ်တယ်ဆိုလိုတဲ့အဓိပ္ပာယ်ကတစ်ခုနဲ့တစ်ခုကအရန်ချိတ်ဆက်လုံးနေတယ်ဆိုလိုတာဒီမှာသုံးထားခဲ့တဲ့ model ကလည်းဟိုကအလွယ်တကူပြန်သုံးတယ်ဒီမှာသုံးတဲ့ Laravel အနေနဲ့ ပြောမယ်ပေါ့နော်လာရာဗယ်မှာ ဆိုလို့ရှိရင် ဟိုဘက်မှာသုံးခဲ့တဲ့ model ကိုဒီကလည်းလွယ်လွယ်ကူကူပြန်သုံးတယ်နောက်တစ်ခါဟိုဘက်မှာရှိတဲ့ controller ကိုဒီဘက်ကပြန်သုံးတယ်ဟိုဘက်က function ကိုဒီဘက်ကပြန်သုံးတယ်နောက်ဆုံးကျတော့ဘာဖြစ်လာလဲဆိုတော့ရှေ့ရလူရေးခဲ့တဲ့ code ကိုနောက်ကလူကဘာမှမသိတဲ့အတွက်ကြောင့်မပြင်ရတော့ဘူးပေါ့နော်အဲ့လို type capability ဖြစ်တယ်နောက်တစ်ခါ particle scaling လုပ်ရတယ်နောက်တစ်ခါကျတော့ technology အသစ်တွေကို adopt လုပ်ရအရန်ခက်တယ် နောက်တစ်ခါ light user ဆိုလေဒါတော့ကျွန်တော်ခုနက R နဲ့ပြောင်းပြန်ပြောရတာပေါ့နော် okay အဲ့တော့ကျွန်တော်ခုနကပြောတဲ့အပိုင်းပြန်သွားလိုက်အောင်ကျွန်တော်တို့ ဘာမှမသိခင်ကျွန်တော်တို့ဥမာထားတော့အခုချိန်မှာPHP သင်ထားတယ်Laravel သင်ထားတယ်ဒါမှမဟုတ်Go ကိုသင်ထားတယ် anyway ပေါ့နော်ကြိုက်တဲ့ programming language တစ်ခုသင်ထားတယ် database technology လေးတွေသိတယ်သိတာနေစပြီးတော့ကျွန်တော်တို့ application ရေးတဲ့အဆင့်ထိပြန်သွားရအောင်အဲ့တော့တကယ်တမ်း real life မှာ service ဆိုတာဘာလဲဆိုရင်ဒီကိုလုပ်ချင်တဲ့သေးသေးလေးတစ်ခုကိုစလုပ်တာနဲ့အတူတူပဲအဲ့လိုသေးသေးလေးကိုစလုပ်တဲ့အတွက်ကြောင့်စလာခဲ့တဲ့ပထမဆုံးစတဲ့ လွတ်လပ်မှုတွေကိုကျွန်တော်တို့ပြန်ရပါလိမ့်မယ်ပြန်တွေ့ပါလိမ့်ကျွန်တော်ဒီပုံထဲမှာဆွဲထားတဲ့ဟာကိုကျွန်တော်ပြီးမှရှင်းပြမယ်နံပါတ် 1က ဘာလဲဆိုတော့ အဲ့လို single service ဖြစ်သွားတဲ့အတွက်ကြောင့် autonomous ဖြစ်တယ်ဆိုတော့အဓိပ္ပာယ်ကိုယ့်ကို deploy လုပ်လို့ရတယ်ကိုယ့်ကို develop လုပ်လို့ရတယ်ကိုယ့်ကိုကြိုက်တာပြန်ပြင်ဆင်ပြီးတော့ကိုယ့်ကိုပြန်တိဆောက်လို့ရတယ်ဒါက single service ရဲ့အဓိကအားသာချက်တစ်ခုပေါ့နောက်တစ်ခုကတော့ specialized ဖြစ်တယ်ဆိုတာသူကကျွန်တော်ဒီနေရာမှာဟို micro service တို့နောက်တစ်ခါ service တို့ပြောနေနေမှာကျွန်တော် micro service ဆို service ဆိုအကုန်လုံးကိုကျွန်တော်ပြောတာပေါ့နော်ကျွန်တော်ကကြတော့ ဟိုအရင်ကြီး micro service အထိစဉ်းသွားတာမျိုးတွေကိုလည်းကြိုက်တာရှိသလိုတချို့ကိစ္စတွေကြတော့ micro service အထိစဉ်းသွားတာမျိုးကျွန်တော်တိတ်မကြိုက်ဘူးပေါ့နော်ဒါတော့ကျွန်တော်ရဲ့တိတ်ကိုကျွန်တော်ပြောပြတာဘာအဲ့တော့ specialized ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်သူသည် once or more capability ပဲရှိတယ်အဲ့တော့အဲ့လိုမျိုးအနေထားမျိုးအထိပြန်စဉ်းသွားတဲ့အတွက်ကြောင့်သူသည် specialized ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်အခုငါ service ကဘာလုပ်ပေးမှာလဲဘာတွေအတွက်ပြင်ဆင်ပေးမှာလဲဘာလုပ်ပေးမှာလဲဆိုတာသူတဲတဲကိုယ်ကိုယ်သိတယ်ဆိုတဲ့အဓိပ္ပာယ်ဥပမာဥပမာအနေနဲ့ကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်တို့ အဲဒီ shopping တခုပေါ့နော်အဲ့တော့ shop မှာcustomer service ရှိမယ်order service ရှိမယ်နောက်တစ်ခါ sale service ရှိမယ်နောက်တစ်ခါဒီ inventory service ရှိမယ်အဲ့လို service တွေအကုန်ခွဲပလိုက်တဲ့အခါ inventory တင် inventory နဲ့ပတ်သက်တာပဲသိကြရလို့ order နဲ့ပတ်သက်တာပဲသိကြရလို့အဲ့ဒါကိုကျွန်တော်တို့ specialize ခေါ်တယ်နောက်တစ်ခုကတစင်းချင်းစီတိုးတက်ပြောင်းလဲပြီးတော့ကျွန်တော်တို့ပြင်ဆင်ပြီးတော့အဆင့်မြင့်တင်သွားလို့ရတယ်ဒါ single service ဖြစ်နေတဲ့အတွက်ကြောင့်ရလာတဲ့အကျိုးကျေးဇူးပေါ့နော် နောက်တစ်ခုက technology freedom ပဲကျွန်တော်ဒီပုံထဲမှာဆွဲထားတာဒါ technology freedom ကိုပြောတာဒီနေရာမှာတော့ဒီလိုရှိတယ်ပေါ့နော်
ဒီပုံလေးကိုကြည့်ပြီးတော့ beginner အနေနဲ့ဆိုရင်တော့ဟိုဘယ်လိုဖြစ်သွားမလဲဆိုတော့ဥမာ UI ဆိုရင်ငါ React နဲ့ရေးရင်ကောင်းမလားငါ View နဲ့ရေးရင်ကောင်းမလားဒါမှမဟုတ် Vue HTML CSS Java ဆိုရင်လည်းရေးရင်ကောင်းမလားအစားဖြစ်ထဲမှာဆိုရင်ငါ PHP သုံးရင်ကောင်းမလား Go သုံးရင်ကောင်းမလား Node သုံးရင်ကောင်းမလား database ဆိုဘာသုံးအဲ့လိုမဟုတ်ကျွန်တော်အခုပြောချင်တာဒါ architecture point of view လို့ပြောတာဒီနေရာမှာ technology freedom ဆိုတဲ့နေရာမှာကျွန်တော်တို့ architecture အနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဥမာဒီလူဒီ Go နဲ့ရေးတာကျွမ်းတယ်ဆိုကျွန်တော် तू Go နဲ့ပဲရေးခိုင်းလိုက်အောင်မယ်တခြားဘာမှစဉ်းစားကြမလို့ तू front end အနေနဲ့ तू react join တယ်ဆို react နဲ့ရေးခိုင်းလိုက်အောင်ပဲ view နဲ့ join တယ်ဆို view ရေးခိုင်းလိုက်အောင်ပဲအဲ့နေရာမှာအဲ့လိုကျွန်တော်တို့ assign လုပ်တဲ့နေရာမှာလည်း developer ကိုကျွန်တော်တို့ဒီ technology နဲ့ပတ်သက်တဲ့ဟာကိုကန့်သက်စရာမလိုဘူးဆိုတော့ဒီ monolithic application ရဲ့ရှေ့က तू က laravel နဲ့ရေးထားတာနောက် तू က laravel နဲ့ပဲပြန်ရေးရတော့မှာရှေ့က तू ကဒါနဲ့ရေးထားရင် तू ကဒါနဲ့ပဲပြန်ရေးရတော့မှာဆိုတော့ကန့်သက်ချက်တွေကိုကျွန်တော်တို့ကြော်ဖြတ်သွားစေနိုင်တယ်ဒါပထမဆုံးရလာတဲ့အားသာချက်ထဲမှာကျွန်တော်အကြိုက်ဆုံးအားသာချက်တစ်ခုပဲပေါ့နော်အဲ့တော့နောက်တစ်ခုကဘာလဲဆိုတော့ဒီ technology ရွေးတဲ့နေရာမှာအသင့်တော်ဆုံးကိုကျွန်တော်ရွေးချယ်လို့ရလာနိုင်တယ်။ဥပမာကျွန်တော်တို့ Go နဲ့ PHP နဲ့ဆိုလို့ရှိရင် Go programming ကြောင့်ရလာတဲ့အကျိုးကျေးဇူးတွေအများကြီးပဲပေါ့နော်။ PHP နဲ့ပတ်သက်တဲ့ဟာလည်းသူအားသာချက်တွေအများကြီးပဲ။အဲ့ထဲမှာကျွန်တော်တို့ဒီ service ကြီးဘယ်ကောင်သုံးမလဲဆိုတာကိုကျွန်တော်ရွေးချယ်လို့ရတယ်။နောက်တစ်ခါ database ကိုစဉ်းစားတဲ့အခါမှာလေ database တစ်လုံးနဲ့ချိန်ပါလား။ဒါမှမဟုတ်လို့ကျွန်တော်တို့ country တွေ like database တွေခွဲသွားမှာလား။ဒါမှမဟုတ်လို့ရှိရင်ဒီ country ရဲ့နည်းတဲ့အခါကျ database တခုလည်းပေါင်းထားမှာလား။အဲ့လိုမျိုးတွေဟာဆိုကျွန်တော်တို့ freedom to choose ဖြစ်လာတယ်။နောက်တစ်ခါ NoSQL သုံးပါလား SQL သုံးပါလား GraphQL သုံးပါလားအဲနောက်တစ်ခါ Graph database သုံးပါလားနောက်တစ်ခါ Cache သုံးပါလား anyway ကြိုက်တာကျွန်တော်တို့အားလုံးသုံးလို့ရလာတယ် freedom ပြန်ရလာပါတယ်။ဒါ single service ဖြစ်လာတဲ့အတွက်ကြောင့်ရလာတယ်အကျိုးကျေးဇူးပါ။အဲနောက်တစ်ခါကျတော့ easy to deploy ဖြစ်တယ်။ဘာကြောင့်လဲဆိုတော့ single service ဖြစ်တဲ့အတွက်ကြောင့် deploy လုပ်ရလဲပိုလွယ်တယ်။နောက်ပြီးတော့ flexible scaling လုပ်လို့ရလာတယ်အဲ့ဒါလေဒီနေရာမှာအားလုံးပါပြီဒါ database အစကျွန်တော်တို့ flexible scaling လုပ်လို့ရလာတယ်အာနောက်တစ်ခါ service အနေနဲ့လည်းကျွန်တော်တို့ flexible scaling လုပ်လို့ရလာပါတယ်အဲ reusable scope လည်းဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီနေရာမှာ reusable scope ဖြစ်တယ်ဆိုတဲ့နေရာမှာတခုတော့သတိထားဖို့လိုတာကတကယ်တမ်း developer ကိုယ်တိုင်ကလည်း reusable scope ဖြစ်အောင်ရေးထားဖို့လိုတာပေါ့ဗျာအဲ့လိုမဟုတ်ဘဲနဲ့ရေးချင်သလိုရေးထားရဆိုတော့အဲ reusable code ဖြစ်ဖို့ကတော့မလွယ်ဘူးပေါ့နော် spaghetti code တွေဖြစ်နေမယ်ဒါမှမဟုတ် duct tape code တွေဖြစ်နေမယ်ဆိုကျွန်တော် reusable ဖြစ်ဖို့တော့မလွယ်ဘူးပေါ့နော်အဲ reusable ဖြစ်တဲ့အခါ code ရေးတဲ့အခါ clean code ဘလို့ရေးမလဲပေါ့နော်ဒါတွေကတော့အတိုင်းတာတစ်ခုထိသိဖို့လိုတာပေါ့နော် okay ဒါ single service နဲ့ပတ်သက်ပြီးတော့ရလာတဲ့အကျိုးကျေးဇူးတွေပေါ့နော်ဒါကအဲ့တော့ကျွန်တော်တို့ရှေ့ဆက်ပြီးတော့ resilience ဖြစ်တယ်ဆိုတာက fail ဖြစ်ရင်ဒီ service တစ်ခုပဲဖြစ်တယ်။ကြံတဲ့ဟာတွေအားလုံးလိုက်ပြီးတော့မ fail ဘူးပေါ့နော်။အဲ့တော့ဒီ service ကို recovery ပြန်လုပ်တဲ့ခါကြံတဲ့ဟာတွေအားလုံးလည်းအဆင်ပြေအောင်လုပ်လို့ရတယ်။ဒါပေမဲ့ကျွန်တော်ဒီ service ဆိုလို့ရှိရင် fail safe ဖြစ်အောင်လုပ်ရတဲ့နည်းစနစ်တွေလည်းရှိတယ်ပေါ့နော်။ okay ကျွန်တော်ဒီ service ထဲကိုကျွန်တော်ပြန်သွားလိုက်အောင်။အဲ့တော့ service မှာအယူရှင်းဆုံးအနေနဲ့ပြောမယ်ဆိုလို့ရှိရင် service မှာဘာရှိလဲဆိုလို့ရှိရင် interface ရှိတယ် contract ရှိတယ် implementation ရှိတယ်။သုံးခုပေါ့နော်။ဒါတော့အနည်းဆုံးသုံးခုပေါ့အဲ့သုံးခုထဲမှာလည်း interface တွေအများကြီးရှိနိုင်တယ် contract တွေလည်းအများကြီးရှိနိုင်တယ် implementation တွေလည်းအများကြီးရှိနိုင်တယ် okay အဲ့တော့ service ထဲမှာပါတဲ့ contract ကပါတယ် contract ဆိုတာဒါ visible to outside world ပေါ့နော်ကျွန်တော်အတွေ့အကြုံကပြောမယ်ဆိုရင်ကျွန်တော်ရေးခဲ့ဘူးတော့ service ဆိုလို့ရှိရင်အဲဒီ out service ဆိုပါတော့ဆိုလို့ရှိရင်အဲ့ဒါဒါသူနဲ့ပတ်သက်တဲ့သူ့ကိုဘယ်လိုပုံစံမျိုးနဲ့ချိတ်ဆက်ရမလဲသူ့ရဲ့ရွေးချက်ကဘာလဲသူ့မှာဘာ function တွေရှိတယ်သူ့ရဲ့ constraint တွေကဘာလဲသူ့ရဲ့ service ကို use လုပ်နိုင်တဲ့ပမာဘာလဲဆိုတဲ့နေရာမှာအဲ့ဒါဒီအားလုံးကို contract လို့ခေါ်တယ်ဒီညမှာလဲလုံးဝ micro service တိစင်းမယ်ဆိုလို့ရှိရင် single responsibility ဖြစ်ဖို့လိုတယ်အဲကျွန်တော်တို့စဉ်းစားတဲ့ခါကျတော့ service oriented အနေနဲ့စဉ်းစားတဲ့ once or more ပေါ့နော် capability ကိုကျွန်တော်စဉ်းစားတာရှိတယ်တခါတခါကျတော့ supported ဒီဟိုဟာ service supported ဒီ feature တွေထည့်ပေးရတာလည်းရှိတယ်ပေါ့နော်ဒါတော့architecture view ရ business requirement အရ cost effectiveness အရဘယ်လိုကျွန်တော်တို့ဒီ service တွေကိုခွဲခြမ်းစိတ်ဖြာမလဲဆိုတဲ့အပေါ်မှာမူတည်ပါတယ် okay နောက်တစ်ခုကကျတော့ interface ပါ to the outside world visible ဖြစ်ဖို့လိုတယ်။အာ तू ကအတိတ်ပဲပါလဲဆိုဥမာကျွန်တော် REST API ဖွင့်ပေးထားတာ။နောက်ဒါမှမဟုတ်လို့ရှင် SOAP ဖွင့်ပေးထားတာမျိုးပေါ့နော်။အဲ့တော့နောက်တစ်ခုကကျတော့ implementation ပေါ့။ तू ကတော့ black box ဖြစ်သွားတာပေါ့နော်။ဘာလို့လဲဆိုတော့ service consumer ကို तू အထက်မှာဘာတွေကုတ်ရေးထားသလဲဆိုတော့ तू ပြရစရာမလိုတော့ဘူး။အဲ့တော့တကယ်တမ်းတော့ real life implementation ကတော့ implementation လုပ်ဖို့လိုတယ်။အဲ့တသက်တစ်ပိုင်းပေါ့နော်။ကျွန်တော်ဒီထဲမှာပုံလေးထဲမှာဆွဲပြတာကျွန်တော် REST တစ်ခုပဲပြထားပါမယ်နော်။တကယ် real life မှာကျတော့ REST လည်းရှိနိုင်တယ်။ JAN နဲ့ interface ပေါင်းများများစွာလည်းရှိနိုင်တယ်ပေါ့။okay အဲ့တော့ service နဲ့ပတ်သက်တဲ့ element တွေပါအဲ့ဒါပြီးသွားရင်ဒီ communication between service ပေါ့နော် service တွေနဲ့တစ်ခုနဲ့တစ်ခုချိတ်ဆက်တဲ့ပုံစံတွေကဘယ်လိုတွေရှိလဲဆိုတော့ internal မှာဆိုလို့ရှိရင်ကျွန်တော် REST တွေသုံးလို့ရနိုင်တယ် gRPC တွေသုံးလို့ရနိုင်တယ် external wall မှာဆိုလို့ရှိရင် REST တို့ SOAP တို့အကုန်သုံးလို့ရတယ်ပေါ့နော် HTTP ရှိမယ်နောက်တစ်ခါ socket ရှိမယ်ဒါကတော့ဟိုတချို့ကိစ္စ long waiting လောက်ရတဲ့ကိစ္စတွေဆိုရင် socket ဖွင့်ပြီးသုံးရတာရှိမယ်အဲနောက်တစ်ခါကျတော့ sync communication လောက်တာတွေရှိမယ်နောက်တစ်ခုကကျတော့ async communication လောက်တာရှိမယ်
Now come message and queue load that issue. Message queue load the Harry Arrow Ta, or General Kutima Puritama, to send India Pupo Bio, or show to Arabono. I then must send communications when Yamale short sent Chie, Tamamolushin, talk long waiting send load the Harley Chie, at all, hello Pungam you in a general, the communication load part, service to service bono. Okay. General D service to general query solution, nomadic elementary service here, now the composite service here, now we are process service of your service to you here, no? And elementary service here, Ballet, Ubuma, general plot cool here, a blow on a patta de posu entry to there, a plus of PNG, and now a blow on a patta be reloaded, and also in the elementary service to general Pioluia. The show service here are Alunem Yaro, composite service in a pilare, my request to cupia de kama, sabi e upchede, sabi e a reset toilari in the coup, and the coup toilari kama, sabi b u b, I sabi bido I toilari does reset coup, sabi c u b, baby ware kajalo cinema, sabi d u bu, you know, now some reset to the punga muri cinemare, general uma piomes, general the movie platform to kuma, video ten the lumu sendames, general video ten ide, okay, and I'll send video uploading service car, sabi e u salame, namene gajaro. Sabe B D video encoding service for no. And our solution the video encoding low bame. Now catch out of palomness or service C D subtitle to me one. I tell you subtitle to the service shime. And our PWAB solution and a cool result to our catcharoma, sabe Dima, Tajano streaming Lulu Yare ready fit and it had to cool trolling. And our PWAB, okay, Taropin, online what Tenu Yavi do you Pialu Yavi, so we all respond pianaling. Tao composite sabe look over it. Now to our process service for two hour long waiting process. It's not gonna be a sabe P. Lumuvo. And going low need a solution. Change Jai BI. And I'm your solution long waiting service in a toalu yare. And Rodinia Ma, oh, Senazia, she are infrastructure buying in LA. Senazia, me I see. Uma general sabe ED. Pure solution request response. The check P. Rane, you are a Dinama general either slam dalu hamu, Tonu Yanine. Dame sabe B. Lumu Jarotia long waiting process. The Peter the job. The chat container, Tonamu, not a mulushin, scaling Lulu Yari, Tony Hamu, Pila Nine, Taro Pong and Museum Chenna, one. Okay, at all, Geno, the service nepa the day, the classification eva. Okay, Geno, whom Yatubia Tari, Nia Lidia. The Gene Bianchime solution. Oh, Torolego, what, Blubiomene, Consanciam and Nia Lidia Pila Vare. Composite sabe ma pyo da ba so lo de de bia sabe a ya ni lo chano ru khuna the lai de video ri ga shi ya lo staff ga a yau 1000 long shi de bo ai jai ai 1000 long wa ai video ri sa tin ni tin ne kha ja lo ai ai 1000 long wa sabe b g wo twa ni me sabe c g wo twa ni me sabe b ya ni sabe c ya ni pi de ha ri a long sabe d wo twa ni me ai niya ri ma ba ri phit la nai le so lo mi do lou lai de mi di pyao twa de bo no be kaung shi yau de be kaung le the yau de chein ma မပေဘာဖြစ်သွားမှမသိရပြဿနာကြီးဖြစ်လာနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ထပ်ပြီးဒီတဲ့ပို့ပြီးစိတ်ဝင်စားဖို့ကောင်းတာဒီ တူဝတူတူပြန်ပြီးတော့ရက်ဖွဲ့ပြီးတော့တုံးတာလည်းဖြစ်နိုင်တယ်ဒါကဆာဗစ်ကွန်ဆူမာအနေနဲ့စဉ်းစားတာပေါ့နော်ငါအဲ့အဲ့ကြလို့ရှင်ဆာဗစ်တွေကိုပဲကိုရီးယားလုံးလိုက်အောင်မယ်အဲ့ဒီဆာဗစ်ကွန်ဆူမာကသူ့အတူတူဖရန့်ပဲဖြစ်ဖြစ်သူ့အတူတူဘီအီးပဲဘက်ကင်းပဲဖြစ်ဖြစ်သူ့အတူတူရေးမယ်ဒီထဲမှာကျွန်တော်ပြောထားသလိုဒီ နောက်တစ်ဆာဗစ်တစ်ခုဖန်တီးလိုက်တာလေလုပ်လို့ရပါတယ်အဲ့ညမှာဆာဗစ်နဲ့ပတ်သက်တဲ့နောက်တစ်ဒီဆာဗစ်ကိုဟန်ဒယ်လုပ်တဲ့နောက်တစ်ဆာဗစ်တစ်ခုအနေနဲ့ပြန်ပြီးတော့ဖန်တီးတာပါအဲ့ဒါကိုကျွန်တော်တို့ဒီ orchestration လုပ်တယ်လို့လဲခေါ်လို့ရတယ်ဒီ service orchestration လေးရပါတော့ကျွန်တော်ဒီနေရာမှာပြောချင်တာကျွန်တော် service oriented architecture ကိုပြောတဲ့အခါမှာကျွန်တော်အရင်ပေါ့နော် old school service oriented architecture ပုံစံကိုပြောချင်တာမဟုတ်ဒီနေရာမှာဆိုလို့ရှင် old school ဆိုလို့ရှင်ဒီကောင်က interpret service bus ဆိုတဲ့ဟာကိုခြေခံပြီးတော့တွားရတယ်ကျွန်တော်အဲ့ဒါကြတော့ကျွန်တော်မကြိုက်ဘူးပေါ့နော်ကျွန်တော်ဘာကြောင့်လဲဆိုတော့ elementary service လို့ဟာမျိုး interpret service bus မှာ bottleneck တွေဖြစ်လာပြီ
the composition layer เนี่ย ပတ်သက်တဲ့ အဲ့ layer rule တွေ อ่ะ အရင် စိတ်ဝင်စားဖို့ကောင်းပါတယ် အဲ့တော့ okay အဲ့နားမှာ ဘာ တွေ ထပ်ပြီးတော့ စဉ်းစားဖို့လိုလာလဲ ပေါ့နော် နံပါတ် 1 က service to service communication တွေ ဖြစ်လာခဲ့ပြီ ဆိုလို့ရှိရင် face to ဖြစ်ဖို့လိုပါတယ် face to ဖြစ်ဖို့လိုတယ် ဆိုတာက ဘယ်နေရာမှာ ဘယ်အဆင့်မှာ fail သွားတယ် ဘယ်လိုပြန်ပြီး resume ပြန်လုပ်မယ် okay ဘယ်နေရာမှာ ဘယ်အဆင့်မှာ ဘယ် data တွေနဲ့ fail ွားတယ် အဲ့ဒါတွေ အားလုံး ငါတို့ ခဏ သိမ်း ထားပေးမယ် ဘယ်နေရာမှာ ဘယ်အဆင့်မှာ fail ွားတယ် အဲ့ဒါတွေ အားလုံး ငါ မှတ် ထားပေးမယ် အဲ့ဒါတွေ အားလုံး လိုတယ် နောက်တစ်ခါ event နဲ့ နောက် message queueing တွေလည်း လုပ်ပေးဖို့လိုတယ် မလုပ်ဘူးဆိုလို့ရှိရင် ဂျာ ထဲမှာ ဘယ်အဆင့်ကနေ တော့ ဘယ်အဆင့်ကို ရောက်ပြီးတဲ့အချိန်မှာ ဘယ် data တွေ ပျောက်သွားလဲ ဆိုတာ ကျွန်တော်တို့ မသိရဘဲ ဖြစ်နေပါတယ် အဲ့ဒါတွေ အားလုံး ကိုလည်း ဟို ဂျာ ထဲမှာ handle လုပ်တဲ့အခါမှာ ကျွန်တော်တို့ အဲ့ဒါတွေ အားလုံး ကို ဟို အစားဆုံး ကွက် ကို ဟို ဘယ်လို service တစ်ခု လုံး အားလုံး အစားဆုံး ရေးမလား ဆိုတော့ ရေးစရာမလိုတော့တဲ့အနေအထားမျိုးတစ်ခုမှရှိတယ် လက်ရှိအနေအထားကကျွန်တော်တို့ဒီထဲထဲမှာလည်း အဲ့လိုပဲ နောက် ဒီ speaker တွေပြောတဲ့အခါမှာပါလာမယ့်အကြောင်းအရာတွေရှိတယ် အဲ့ဒါတွေက face ဖြစ်အောင်လည်း ကာဝယ်ပေးနိုင်တယ် နောက် event နဲ့ messaging တွေလည်းလုပ်ပေးနိုင်တယ် logging တွေလည်းလုပ်ပေးနိုင်တယ် caching တွေလည်းလုပ်ပေးနိုင်ပါတယ် အဲ့ဒါတွေ အားလုံးက open source တွေလည်းရှိတယ် ဒါမှမဟုတ်လို့ရှိရင်ဒီ ဝယ်ပြီးသုံးရတဲ့အကြောင်းအရာတွေလည်းအများကြီး ဂျာ ထဲမှာရှိတယ် အဲ့တော့ service conversation layer ဒီအရင်သက်ဆိုင် အများကြီး ဟိုလွယ်ကူတဲ့အနေအထားတစ်ခုထိဟိုရှိလာပြီပေါ့နော်အဲ့တော့အဲ့ဒီဟာကြီးနဲ့ပတ်သက်ပြီးတော့ပြောမယ့်သူတွေလည်းအများကြီးရှိမယ်လို့ကျွန်တော်ထင်တယ်ကျွန်တော်ကတော့ဒါကဟိုစဉ်းစားတဲ့ခါကျ developer အနေနဲ့စဉ်းစားတဲ့ခါဘယ်ရာကဘယ်ဘန်းကိုလုပ်နေရလဲဘယ်ရာဘယ်ဘန်းကိုတာဝန်ယူနေရလဲဆိုတာဒီအားလုံးကိုယ်ကိုယ်ပြပြသိသွားအောင်လို့ကျွန်တော်ဟိုခွဲခြားပြီးတော့ပြတာပေါ့နော်ကျွန်တော်သာဆိုရင်ကျွန်တော်ရဲ့အိမ်မထဲမှာဆိုကျွန်တော်ဘယ်လိုလုပ်မလဲကျွန်တော် service ထားပါတော့ကျွန်တော် online shop တစ်ခုလုပ်မယ်လုပ်တဲ့ခါကျရင်โอเคအဲ့ product နဲ့ပတ်သက်တာကို sales နဲ့ပတ်သက်တာကိုတစ်ခုထားမယ်အားလုံးအဲ့လိုခွဲခွဲထားပြီးတော့ ပြီးရင် service ဒီ composition လုပ်တဲ့ orchestration လုပ်တဲ့ layer တခုနေရာရောက်လာတဲ့ခါကျရင်ကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ ကျွန်တော် temporary သုံးလိုက်မယ် temporary သုံးပြီးအဲ့နေရာနေ control လုပ်မယ်ပေါ့နော် ဒါမျိုးတွေအဲနောက်တစ်ခါဒီ API နေနဲ့ပတ်သက်တဲ့အခါတွေဆိုလို့ရှိရင်လည်းအဲ့လိုပဲတခြားဒီလို endpoint တခုတည်းနဲ့စုလို့ရတဲ့ဟာမျိုးဆိုရင် cracking လို့ဟာမျိုးသုံးလို့ရတယ်နောက်တစ်ခါ channel AWS မှာရှိတဲ့ service တွေလည်းသုံးလို့ရတယ်ဒါတော့ပုံစံမျိုးစုံသုံးလို့ရတယ်ဒါမဲ့အခုကျွန်တော်ပြောတဲ့ dream က law လက်ရှိ dream ကိုပြောတာပေါ့နော် ဒါမဲ့ technology ရဲ့ ever changing ပဲဆိုတဲ့အဓိပ္ပာယ် ဒီ technology တွေကအမြဲတမ်း change နေဆိုတာအကြောင်းရှိတယ် ဆိုတဲ့အဓိပ္ပာယ် ရှေ့ရဟာမကောင်းလို့နောက်ကထွက်လာတာမဟုတ်ဘူး ရှေ့ရဟာတဲ့ပိုကောင်းတဲ့ဟာတွေနောက်ကထွက်လာတာဖြစ်တဲ့အတွက်အောင်နောက်ချိန်မှာဒီတဲ့ကောင်းလာရည်လည်းပေါ်လာနိုင်သေးတယ် အဲ့တော့ပေါ်လာတဲ့ဟာတွေအားလုံးကိုကျွန်တော်တို့သုံးသွားလို့ရတယ်အဲ့တော့ဒီနေရာမှာ okay အဲ့တော့ကျွန်တော်တို့ဒီ service oriented architecture နဲ့ပတ်သက်ပြီးတော့ကောင်းစီပြောပါဆိုတော့ကျွန်တော်အခုပြောရရင် nothing ပဲကျွန်တော်အတက်ကတော့ nothing ပဲပေါ့နော်ဒါပေမဲ့တကယ်တမ်း real life မှာကျတော့ဒီ service oriented architecture ဒီ architecture intensive အရင်ဖြစ်ပါတယ် တိတိကျကျ architecture ချဖို့လိုတယ် မချဘဲနဲ့သုံးမယ်ဆိုလို့ရှိရင် ဘာဖြစ်လာမလဲဆိုတော့ ကိုခြီထားတဲ့ကျိုးတွေနဲ့ပဲကိုယ့်ကိုခြေထောက်ကိုပြန်ခြီမိပြီး နောက်ဆုံးကြလို့ရှိရင် ချော်လဲသွားတာမျိုးဖြစ်နိုင်တယ်ပေါ့နော် အဲ့တော့ service classification ကတော်တော်လေးကိုအရေးကြီးပါတယ် service classification ကိုတိကျလုပ်ဖို့လိုတယ် အဲ့တော့ နောက်တစ်ခါ အဲ့ service တွေနဲ့တစ်ခုတစ်ခုနဲ့ချိတ်ဆက်တဲ့နေရာမှာလည်းတိတိကျကျ standard တကျချိတ်ဆက်တတ်ဖို့လိုတယ် face ဖြစ်အောင်လုပ်ဖို့လိုတယ် နောက်တစ်ခါ logging တွေဖြစ်ဖို့လိုတယ် ဘယ်နေရာမှာအမှားယွင်းရှိသွားသလဲ ဘယ်နေရာမှာပြဿနာတွေရှိသွားသလဲဆိုတော့ဒီအားလုံးကိုတိတိကျကျပြည့်စုံအာတိဖို့လိုပါတယ်အဲ့တော့ဒါပေမဲ့ကျွန်တော်အခုပြောသားများအားလုံးဒီ service oriented architecture နဲ့ပတ်သက်တဲ့ developer ဘက်ကမြင်သိတဲ့ရှုထောင့်ပဲဖြစ်ပါတယ်တခြား architecture နဲ့ပတ်သက်တဲ့ဟာ business နဲ့ပတ်သက်တဲ့ဟာရှုထောင့်တွေကျွန်တော်တို့အများကြီးရှိပါသေးတယ်အဲ့တော့ကျွန်တော်အနေနဲ့လည်းဒီ service oriented architecture ကိုဒီထက်ပို့ပြီးတော့ပြည့်စုံအောင်ထပ်ပြီးတော့ရှင်းပြပါဦးမယ် အခု ကျွန်တော်ဒီပွဲမှာလည်းကျွန်တော်ကိုပထမဦးဆုံးအနေနဲ့ပြောခွင့်ပေးတဲ့အတွက်ဒီ host ကိုလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့အဲ့ဒါဆိုလို့ရှင်ကျွန်တော်ပြောတာကအချိန်အရဆိုလို့ရှင်ကျွန်တော်ကဒီ Q&A session လေးနည်းနည်းလေးရှိစေချင်တဲ့အတွက်ကြောင့်ဟိုထားလိုက်တာပါအဲ့တော့မိကုန်းနေရှိတဲ့ထဲကနေကျွန်တော်နှစ်ခုလောက်ဖြစ်ဖြစ်ကျွန်တော်ဖြေပေးဖို့စိတ်ကူးရှိပါတယ်ဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်ကျေးဇူးပါဆရာ ကျွန်တော်တို့ Q&A ထဲမှာမေးထားတဲ့အားတွေရှိပါပထမတစ်ခုကတော့ horizontal scaling နဲ့ vertical scaling လေးကိုခတ်တူတူလေးဖြည့်ပေးစီချင်ပါတယ်ဟုတ်ကဲ့အဲ့တော့ horizontal scaling နဲ့ vertical scaling ကိုကျွန်တော်အတွေ့အကြုံရပဲကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်တို့ဒီ tracking service တဲ့ဒီဟိုပါပေါ့နော် ဘယ်နေရာမှာရောက်နေလဲပေါ့ဒီ assess ကဘယ်နေရာမှာရောက်နေလဲဆိုပြီးတော့အဲ့လိုမျိုး track လုပ်တဲ့ဟာရှိတယ်အဲ့ဒါကိုကျွန်တော် database တစ်ခုတည်းပဲသုံးမယ်ဆိုရင်အဲ့ဒီ database တစ်ခုတည်းပဲသုံးတဲ့အပေါ်မှာမူတည်ပြီးတော့
တက်လာမယ့်ဟာကအပေါ်ဒီတိုင်းပဲတိုးတိုးပြီးတော့processor တွေပဲမြင့်မြင့်နောက်တစ်ခါကျတော့ပြီးတော့ memory တွေမြင့်အဲ့လိုမြင့်သွားအောင်အဲ့မြင့်တဲ့ခါကျအဲ့လို vertical scaling ဆိုအဲ့လိုမြင့်မယ်ဆိုလို့ရှိရင်ပတ်စံပိုကုန်တယ်အဲ့လိုမဟုတ်ဘဲနဲ့ database တွေကိုထပ်ဖြာပြီးတော့တုံးလိုက်တဲ့ဟာကျတော့အဲ့ဒါကျတော့ပို့ပြီးတော့ကုန်ကြမ်းဈေးတက်တာတယ်ဒါမှမဟုတ်ဒီနေရာမှာလည်းတည်တည်ချာချာ scale လုပ်တတ်ဖို့လိုတယ်ကျွန်တော်အဲ့နေရာမှာပြောတာဒီလိုမျိုးနောက်ထပ်တစ်လုံးထပ်ထည့်လိုက်လို့ဒါကကောင်းသွားမယ်လို့တော့ပြောလို့မရဘူးဘာကြောင့်ဆိုအဲ့တစ်လုံးထပ်ထည့်လိုက်တဲ့အတွက်ကြောင့်နောက်ထပ်တစ်လုံးကလည်းကုန်ကြမ်းဈေးတစ်ခုရှိတယ်အဲ့တော့တည်တည်ချာချာဟို architecturally ရောနောက်တော့ business အရာရောတည်တည်ချာချာပြည့်ပြည့်စုံစုံစဉ်းစားပြီးတော့မှသွားဖို့လိုတာပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာက particle scaling ဆိုရင်ဒီ application တုံးထားတဲ့ server ကိုပဲထပ်ပြီး processor ကြီးထပ်ပြီး memory တွေထပ်ပြီးအဲ့လိုလုပ်တာကို particle scaling လို့ခေါ်တယ်။ဘူကောင်ကြတော့အဲ့လိုမဟုတ်ဘူး။ဂျားထဲမှာ load balancer တစ်ခုခံပြီးတော့နောက်ထပ် server လေးတွေကိုခွဲခွဲပြီးတုံးထားတဲ့ပုံစံကိုအဲ့ဒါကို horizontal scaling လို့ခေါ်တယ်ဗျ။ဟုတ်။နောက်မေးခွန်းတစ်ခုကတော့နည်းနည်းလေး challenging ပို့ဖြစ်ပါမယ်။သူကတော့ parallel service တွေကို response တွေပြန်ပေါင်းတဲ့အခါဘယ်လို technique တွေနဲ့တုံးလဲဆိုတာလေးရှင်းပြပေးစီချင်ပါသေးတယ်။parallel service တွေကိုကြာရင် parallel service တွေကဒီ handle လုပ်တဲ့အခါမှာပေါ့နော်ဟိုကျွန်တော်တို့ဟိုဘလို challenge ဖြစ်တဲ့ခါတွေအများကြီးရှိတယ်ပေါ့နော်ဒါပေမဲ့အဲ့နေရာမှာ parallel ဖြစ်တိုင်းကောင်းသလားဆိုတာလည်းတခြားတော့ပြန်စဉ်းစားဖို့လိုတယ်ဘာကြောင့်အဲ့ကောင်ကို parallel ဖွင့်ရတာလဲပေါ့နော်ဒါတော့ပြန်ပြီးစဉ်းစားဖို့လိုတယ်အဲ့နေရာမှာ parallel ဖွင့်လိုက်ပြီဆိုလို့ရှိရင်စဉ်းစားကြရရှိရကျွန်တော်တို့ဥမာထားပါတော့ Laravel သုံးမယ်ပေါ့နော်အဲသုံးတဲ့ခါကျလို့ရှိရင် PHP သုံးနေတဲ့ခါကျအဲ့လို parallel ဖွင့်လိုက်တဲ့ခါကျရင်ကျွန်တော်တို့ဘာကြီးလုပ်အောင်လဲဆိုတော့နောက်ဘက်ကroad runner လို့မျိုးဒီဟိုဟာလိုလာလိမ့်မယ်အဲလိုလာတဲ့ခါအဲ road runner ဒီ processor ရဲ့ချိန်တဲ့ thread ပုံမှာမူတည်ပြီးမှ तू ကခွဲသွားတာဖြစ်တဲ့ခါကျကျွန်တော်အဲ parallel processing ဘယ်လောက်လုပ်မလဲဆိုရဲ့ပေါ့မူတည်တယ်အဲ့တော့အဲ parallel processing အနေနဲ့စဉ်းစားမလားဒါမှမဟုတ်လေအဲကောင်ကဒီ parallel process ကိုဘယ်လောက်ထိသွားမလဲကြံလာတဲ့အားလုံးကို queue အနေနဲ့သွားမလားဆိုတော့ကျွန်တော်ပြန်ပြီးစဉ်းစားဖို့လိုလိမ့်မယ်ဒါကတော့တကယ် real scenario ကဘာလဲဆိုရဲ့ပုံမူတည်ပြီးတော့မှပဲကျွန်တော်ဖြေရမယ်လို့ထင်တယ်ပြောရလို့ရှင်နည်းနည်းလေးပို့ပြီးတော့ကျေပြန့်တယ်လို့ယူဆပါတယ်ဗျဟုတ်ဟုတ်ကျေးဇူးပါဗျဟုတ်အချိန်လေးလည်းရသေးတော့ကျွန်တော်တို့နောက်ထပ်မေးခွန်းလေးနောက်ဆုံးနှစ်ခုလောက်ပေါ့နော်တစ်ခုကကျတော့ micro service ကို example လေးတစ်ခုလောက်နဲ့မြင်အောင်ပြောပြပေးခြင်းပါတယ်ဆရာဟုတ်ကဲ့ micro service အနေနဲ့ကျွန်တော် example အနေနဲ့ပြောပြမယ်ဆိုရင်authentication service ကိုကျွန်တော်ပြောလို့ရတယ်ပေါ့နော် authentication service ဒီ application ဒီ service တစ်ခုကသူ့အနေနဲ့ user တစ်ယောက်က login ဝင်လိုက်တဲ့အခါသူ့အနေနဲ့ access ရှိမရှိဆိုတဲ့ကိစ္စပေါ်မူတည်ပြီးသူ့ကို token ပြန်ထုတ်ပေးတယ်သူ့အနေနဲ့ကဒီ token သူ့အနေနဲ့login process ဒီ login process form တွေကိုသူထမ်းထားမယ်ဆိုလို့ရှင်လဲဒါသူ့ capability ထဲမှာတော့ရင်ဟောပြောရင် output ကိုဖြာစင်းနေတဲ့ capability ထဲမှာပါမှာပေါ့နော်သူ့ရဲ့အဓိက main ဒီ token ပြန်ထုတ်ပေးရေးပဲအဲ့ token ပြန်ထုတ်ပေးရေးနဲ့ပတ်သက်တဲ့ single responsibility ပေါ်မှာမူတည်ပြီးတော့မှရေးထားမယ်ဆိုရင်ဒါက micro service လို့ခေါ်လို့ရတယ်ဒါပေမဲ့ micro service ဒီဘာဖြစ်သွားလဲဆိုအရင်ဘောင်ကျင်းသွားတဲ့ပြဿနာရှိတဲ့ခါကျတခါကျအရင်မွားစီမွားစီဖြစ်သွားတယ်အဲ့တော့အဲ့ single responsibility နောက်ကိုအပြည့်အဝလိုက်နာမှာလားဒါမို့အဲ့ single responsibility ကနေပတ်သက်လာတဲ့စင်ပွားတွေကိုပဲထပ်ပြီးတော့လိုက်နာမှာလားဆိုတော့ဒါကတော့ကျွန်တော်တို့ architecture point of view ရယ် business point of view ရယ်နောက်ပြီးတော့ cost point of view ရယ်အကုန်လုံးကြည့်ပြီးတော့ခွဲခြားရမှာဗျဟုတ်အဲ့လိုပဲဖြေရမှာကျန်တယ်ဟုတ်โอเคနောက်ဆုံးတစ်ခုကတော့ database ကိုကျွန်တော် micro service နဲ့ brand နဲ့အခါကြာရင်သူကဘာလို့ဘယ်လိုမျိုးကျွန်တော်တို့ scale လုပ်ပြီးလို့ရနိုင်မလဲဒါမှမဟုတ်ရင်ဆိုလိုတာကတော့ database က micro service safe ဖြစ်ရလားပေါ့အဲ့နေရာမှာတော့ဟို infrastructure အရာရှိတဲ့ scaling ပုံမှာလဲအဲ့ဒါတော့ကျွန်တော်ဟို infrastructure အနေနဲ့ scaling ဆိုရင်တော့ကျွန်တော် devops တွေကပြောတာပို့ပြီးအဆင်ပြေမယ်ထင်တယ်ပေါ့နော်ကျွန်တော် database နဲ့စဉ်းစားမယ်ကျွန်တော်သာစဉ်းစားမယ်ဆိုလို့ရှိရင်ဒီ database ဒီ write intensive ဖြစ်တာလားဒါမှမဟုတ် read intensive ဖြစ်တာလား read intensive ဖြစ်တယ်ဆိုလို့ရှိရင် read intensive သွားလို့ရတဲ့ database ကိုကျွန်တော်သုံးမယ်right တဲ့ခါကြလို့ရှင် queue လုပ်မယ်ပေါ့ဒါမျိုးတွေကျွန်တော်စဉ်းစားလို့ရတယ်အဲ့တော့အဲ့ဒီပုံမှာကျတော့ပြောရရင် micro service ဒီ database တုံးတယ်ဘာ database တုံးသည်လဲတုံးကျင်လဲဆိုတဲ့ပုံကတော့အဲ့ service ပေါ်ပဲမူတည်တယ်အဲ့ micro service နဲ့ပတ်သက်တဲ့ scaling ဒီလဲဒါကျွန်တော်ဆိုလိုတဲ့အဓိပ္ပာယ်ဒီ devops ပေါ်မူတည်ပြီးတော့မှ scale လုပ်တဲ့ဟာတွေရှိသလို database ရဲ့ choice ပုံမှာမူတည်ပြီး scale လုပ်တာလည်းရှိတယ်အဲ့ဒါတော့ကျွန်တော်က micro service intensive မဟုတ်ပေါ့နော်အဲ့တော့ဆိုလိုတဲ့အဓိပ္ပာယ်ကျွန်တော်သာဆိုရင် SOA ရာကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်ဒီနားမှာ database နှလုံးသုံးကျွန်တော်သုံးပါโอเคมีคนนี้เนี่ยก็ถัดต่อมีท่าไปだแม้เราพวกยัดไล่ไปแล้วมั้ยโอเคเสียเจซุหมายถึงมาเลยอ่าสวัสดีโอเคครับเจซุถึงมาเลยครับเนี่ยอารมณ์แม้คุณน้าท่องไปด้วยเจซุหมายถึงมาเลยครับ